မင်္ဂလာပါရှင်။ဇာမနီအန်တာတိန်မန့်ပြန်လည်ကြိုဆိုလိုက်ပါရရှင်။ဒီနေ့တစပေးမယ့်အကြောင်းအရာလေးကတော့ကျိုင်းမက်ကိုစီရီတော့အကြောင်းပဲဖြစ်ပါတယ်။ဒါကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်။ကျိုင်းမက်ကိုစီရီတော့ဒီသူဝနာဘူမီဟန်တာဝရီဥဒဘကိုစသည်မူမြမာမင်းအဆက်ဆက်တို့တီထားကူးခဲ့ခဲ့သည်ရှင်အောင်သမိုင်းဝင်စီရီတော်တစုဖြစ်ပါတယ်။မြင်းစွာဖေယဆန်တော်ကိန်ဝစံပေတော်မူရာစီရီတော်ဖြစ်ပြီးညင်တော်အတောင်130ရှိသည့်အတွက်မြမာနိုင်ငံတွင်စရုထားမြောက်ညင်တော်အမြင့်ဆုံးစီရီတစုဖြစ်ပါတယ်။စီရီတော်သည်အဝါမျိုး၏အရှိပဲ35ဖာလုံအကွာတွင်တည်ရှိသည့်ဖလေးရွာမှတည်ရှိပါတယ်။ဖလေးရွာသည်ကဝါအုံနှင့်ကားလန်ပီ6ဖာလုံအကွာတွင်တည်ရှိပါတယ်။စီရီတော်မြကြီး၏ကုန်းတော်သည်ဘကူယူမာ၏တောင်စိတ်တစ်ခုဖြစ်သည့်ဟင်းတာကုန်းကြိုက်ပတိုင်းကဝါဖလေးမူကနိန်ကုန်းတန်းတို့တွင်တည်ရှိပါတယ်။ထိုကုန်းတန်းကိုနာဂဟတိကုန်းသို့မဟုတ်စိုက်ရီကုန်းဟုခေါ်ဆိုကြပါတယ်။မြမာတို့ကထိုကုန်းတော်ကိုနာဂဟတိကုန်းတော်ဟုခေါ်ဆိုကြပါတယ်။စီရီတော်မြကြီး၏တေယာကုန်းတန်းသည်လေပင်တရံရှိသည့်ဖြင့်ရှေးခေတ်မွန်တို့သည်စိုက်ရီကုန်းဟုခေါ်ဆိုခဲ့ကြပါတယ်။စိုက်ရီကုန်း၏အတိတ်ဘယ်မှာတောင်လေပင်ဖျားဟုအတိတ်ပဲရပါတယ်။မဟာတက္ကရီ130ပြည့်နှစ်ဖြစ်ပြီးထိုအချိန်တွင်သူဝနာဘူမိတိုင်းသူဓမဝတီတထုံပြည်စီတွင်မဟာသီရိမာတော်ကာမင်းသည်စူးစံလျက်ရှိပါသည်။ထိုချိန်ကာလတွင်မြစည်းမဒေတာ၌မြတ်စွာဘုရားသည်တတဝဝိနေယတို့အားတရားလဲလဲဟောကြားလျက်ရှိပါသည်။တနေ့သောအခါမြတ်စွာဘုရား၏တဝကားတဦးဖြစ်သည့်ဂဝံပတိယဟန္တာသည်ဘဝဟောင်းကားမိခင်အတိတ်ဘဝကမိစားဖခင်တိဟာကုမာရရတိ၊ဘာဇီရောတိတာကုမာရရတိနှင့်ငကဥဘာနောင်သောသူဝနာဘူမိပြည့်ရှင်မဟာသီရိမာတော်ကာမင်းတို့ကိုကျေးဇူးဆက်လို့သဖြင့်တထုံပြည်သူကောင်းကင်ခရီးဖြင့်ကြော်တော်မူခဲ့ပါသည်ထို့နောက်တွင်မိစ္ဆာဒိဋ္ဌိအယူလမ်းမှုလျက်ရှိနေသောမိခင်ဖြစ်သူနှင့်ဆွေမျိုးတော်များကိုတရားများဟောကြားတော်မူခဲ့ပါသည်။ထို့နောက်ယတိနှစ်ပါးနှင့်ဘုရင်မင်းမြတ်တို့သည်မြတ်စွာဘုရားအားဖူးတွေ့လိုသဖြင့်ပိဆောင်ပေးရန်ပြောကြားခဲ့ပါသည်။ထို့နောက်မထေသည်မြစည်းမဒေတာတို့ပြန်သွားကမြတ်စွာဘုရားအားလျှောက်ထားတော်မူခဲ့ပါသည်။ထို့အခါမြတ်စွာဘုရားသည်ထိုဒေတာတွင်သာသနာတော်ထွန်းလင်းမည်ကို၎င်းအတိတ်ဘဝကဆွေတော်မျိုးတော်များကျွတ်မ်းမဝင်ကြသည့်တီကို၎င်းသရဝါများကျွတ်မ်းဝင်ကြစီလို၍၎င်းစသည့်အကြောင်းအရာများကြောင့်သူဝနာဘူမိတထုံပြီးသို့စွာတော်မူခဲ့ပါသည်။ထို့နောက်မြတ်စွာဘုရားသည်မင်းနှင့်တကွသောတိုင်းသူပြည်သားများကိုတရားရည်အေးတိုက်ကြွတော်မူခဲ့ပါသည်။မင်းနှင့်ပြည်သူတို့သည်လည်းမြတ်စွာဘုရားနှင့်နောက်ပါယဟန္တာ900တို့ကိုစွမ်းတို့ဖြင့်ခုနှစ်ရက်တိုင်တိုင်လှုပ်ကြွေးပြုစုခဲ့ပါသည်။ထိုကဲ့သို့မြတ်စွာဘုရားသည်ခုနှစ်ရက်ပတ်လုံးသရင်သုံးနေစဉ်ကိလသရောင်ထိန်နေရသေးကြီးအတွင်မိုးကနေအနောက်တော်စွန်းနေရသေးကြီးအပါအဝင်ယသည်၆ပါးတို့သည်မြတ်စွာဘုရားထံမှပူဇော်ရန်အလိုငါဗုဒ္ဓပူဇနီယပစ္စည်းကိုတောင်းခံလျှောက်ထားခဲ့ပါသည်။ထိုအခါမြတ်စွာဘုရားသည်စံတော်မြတ်၆စုပေးသနာတော်မူခဲ့ပါသည်။ထိုနောက်ယသည်သည်မိမိတို့နေရန်များသို့မြတ်စွာဘုရား၏စံတော်ကိုပင်ဆောင်ကာကိုးကွယ်တော်မူခဲ့ကြပါသည်။အတွင်မိုးကနေနေယသည်စီသည်လည်းမိမိနေရန်သို့ပြန်လာခဲ့ပါသည်။ထိုအခါအတူနေယသည်နှစ်ပါးသည်သောဘုရား၏ဆန်တော်ကိုမိမိတို့ပူဇော်ခွင့်မရကြဟုစိတ်နှလုံးမသာမရဖြစ်နေကြပါသည်။မြတ်စွာဘုရား၏ဆန်တော်အားမိမိတို့သုံးဦးပူဇော်ခွင့်ရပါစေတည်းဟုအဋ္ဌထံလေးရာဆန်တော်သည်သုံးစုဖြစ်သွားခဲ့ပါသည်။ထို့အခါယတိသုံးပါးသည်တပားလျင်ဆန်တော်တစုစီယူကမိမိတို့နေထိုင်ရာအယက်ဒေသများတွင်မြတ်သူငါဖုံမောနိုင်စေရန်စီရီကိုတည်ကြပါသည်။ထိုယတိသုံးမှာတိထာကုွယ်တော်မူခဲ့သည့်စီရီတော်များမှာမူကနိန်စီရီတော်၊ကျိုင်းမက်ကော်စီရီတော်နှင့်ကျိုက်တီဓမ္မတိုင်စီရီတော်တို့ဖြစ်ကြပါသည်။1999ခုနှစ်လောက်မှာဗရမ्या ဆေဟာတော်ဗရဒနာတုံတရာကအရင်ရှိရင်ရှင်အောင်
စီရီတော်ကိုငုံပြီးမြေတော်အမြင့်315ဘီထီမြင့်နဲ့ယခုလက်ရှိစီရီတော်ကိုတည်ထားခဲ့ပါတယ်။တည်တဲ့နေရာမှာလည်းမူလစီရီတော်ရဲ့ထီတော်ကိုမဖြုတ်ချပဲမူလထီတော်ကိုငုံပြီးတည်ထားတဲ့အပြင်မူလစီရီကိုပါလက်ပတ်ကြည့်လို့ရအောင်လှိုင်းတပွဲတိဆောက်ထားတာဖြစ်ပါတယ်။စီရီတော်ကိုမြတ်စွာဘုရားဦးဆောင်တဲ့ရဟန္တာအပါ900ကပန်းနေတဲ့ပုံတည်ထားပြီးစီရီတော်ကြီးသည်အခြားစီရီတွေနဲ့မတူဘဲထူးခြားချက်ဖြစ်ပါတယ်။စီရီတော်မှာရှိတဲ့ရဟန္တာတွေကတပါးဆိုလည်းရင်သူရဲ့လက်တကျေကရေစင်ကြတတ်ပါတယ်။2006ခုနှစ်တလပိုင်းတော့ငါဆိုရင်အထက်ညာကတယောက်ကသူရဲ့ယောဂါကိုဒီဖျားကြီးမှရှိတယ်။ခဲနာတပါးရဲ့ရေစင်းနဲ့ကုသရင်ပျောက်မယ်ဆိုပြီးအိမ်မက်မလာတော့ကြောင့်ဖျားကြီးစီတို့ရောက်လာခဲ့ပါတယ်။ယဟန်နာဟာဆိုရင်ရေစင်းကြရင်တလားလောက်ကြာတတ်ပြီးအခြားရေစင်းကြတဲ့ယဟန်နာတွေကတော့စနေရက်လောက်ပဲကြာပါတယ်။နောက်ပြီးစီရီတို့ရဲ့မုတ်တစ်ခုတိုင်းမှာအတန်ဆင်းလုံးလို့ရတဲ့လေကားရှိပြီးမင်းတလို့ရတဲ့လေကားကလွဲပြီးအဓိကတလို့ရတဲ့နေရာကလွဲပြီးအဓိကတလို့ရတဲ့လေကားကလွဲပြီးဈေးနဲ့လေကားသုံးခုအစုံမှာတော့အရင်ကိုလာတဲ့ဒေါအုပ်တပွဲရှုခင်းနေရှိပါတယ်ဖျားပေါ်မှာစကားပြူပင်တွေလည်းရှိတာမို့ရင်းမြစ်တစ်ခုလုံးမှုဆိုင်ရွေးနေပါတော့တယ်ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့ဥစေတနာစံတော်ရှင်ချိန်မက်ကောစီရီတော်မြတ်ကြီးနေမြန်မာနိုင်ငံရှိအစာအုပ်နဲ့ပတ်သက်သောဆောင်းပါးမှာအချက်လဲများကိုကိုကတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ရှင်နောက်ထပ်လေတမိုင်းဝင်းအကြောင်းအရာများနဲ့ဘူဒ္ဓရာဇာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ပြီးကိုလည်းရှယ်လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်